ချစ်သူတွေစုပူကြီးအပြည့်နဲ့တထောင်နဲ့ပတ်စံတွေစုပေးခဲ့တဲ့ဆွေနေတွေမင်္ဂလာပါရှင်ဆယ်လီပလန်နက်ကနေပြန်လဲကြိုဆိုလိုက်ပါတယ်တရုတ်ဆောင်နေတွေကတော့ဗီဒီယိုဇာကာရီမှာပါဝင်တရုတ်ဆောင်ရဲ့အမျိုးမျိုးနေနေကပရိသတ်တွေအားပေးမှုတွေကိုအခိုင်အမာရရှိခဲ့တဲ့သူတယောက်ပဲဖြစ်ပါတယ် အခုနောက်ပိုင်းမှာဆိုရင်တော့ဇကားဆိုင်ကူမှုတွေရန်နာထားတဲ့နေတွေကသူရဲ့ဆန်စလုံးငန်းကိုတာပို့မှုအားဆိုင်လောက်ကင်နေတာတွေ့ရပြီးစီးပွားရေးကိုဦးစားပေးနေတာပဲဖြစ်ပါတယ်ရှင်။ဒါမဲ့လို့လည်းနေတွေကသူရဲ့တနေ့တာလို့ရှာမှုတွေကိုတင်ပေးပြီးပရိသတ်တွေနဲ့အဆက်အသွယ်မပြတ်ရအောင်စူးစမ်းနေလျက်ရှိပါတယ်ရှင်။နေတွေကတာယာပျော်ရွှင်တဲ့အခြေအတခုကိုလည်းတိစောက်ထားပြီးတဲ့နောက်အခုဆိုရင်တော့ချစ
ပါရယ်နေတွေကတော့ချက်သူအတွက်ပတ်စံအောင်စုပေးနေပြီးဆိုတော့မကြခင်မှာလက်ထက်မင်္ဂလာပွဲဆင်နွဲတော်မလားဆိုတာစိတ်ဝင်စားစရာပါပဲပြည်သက်ကြီးလည်းနေတွေရဲ့မင်္ဂလာသတင်းလေးကိုစောင့်မျှော်နားဆင်ပေးခဲ့ကြပါအောင်ရှင်